အခုဆိုစောစောကြော်ရတဲ့လှော်ရတဲ့နှမ်းအဖြူနဲ့အမဲလေးကိုထည့်ချလိုက်ပါတယ်ပြီးရင်တစ်ခုထည့်ပြီးတိုင်းပြန်မှွေမယ်ပေါ့နော်တစ်ခုထည့်လိုက်ပြန်မှွေလိုက်အဲ့လိုလုပ်ပြီးပါကြော်ပြီးသားဂျင်းနဲ့စက်သွန်ပြူလေးထည့်ချလိုက်ပါတယ်တစ်ခုထည့်ပြီးတိုင်းပြန်မှွေပေးပါနော်အုံတီကြောက်ကြော်လေးတွေထည့်ချလိုက်ပါတယ်အုံတီကြောက်ကြော်လေးလည်းနှိုက်စားရတာပေါ့နော်တအားအောင်မှမှွေနေရောပဲအဲ့ဒါလေးလည်းတစ်ခုထည့်ပြီးတိုင်းတစ်ခါနှံ့ဆက်အောင်လို့ပြန်မှွေပေးပါနော်ဟေးမာလေးချစ်ထားတဲ့အုံတီလက်လက်ဆက်ဆက်လေးပါရောပြီးတော့မှွေးအောင်လို့ထည့်လိုက်ပါတယ်အုံတီရမ်းကြိုက်ပါတယ်အဲ့ဒါကြောင့်မို့လို့အဲ့ဒါထည့်ပြီးသွားရင်လည်းပြန်မှွေပါနော်ဒါဆိုရင်နောက်ဆုံးမှာနှမ်းလေးကိုထည့်ချလိုက်ပါတယ်မြေပဲဆန်လေးပါထည့်ချလိုက်ပါတယ်အကောင်လုံးထည့်စရာတွေအကုန်ပြီးသွားပြီဆိုတော့တေချာတမအောင်မှွေပြီးသွားလို့ရှိရင်အနံ့အရသာနဲ့ပြည့်စုံတဲ့ထမင်းလေးကိုသုံးဆောင်နိုင်ပါပြီရှင်မိတ်ဆွေတို့ဒီနေ့ညဒီနေ့ထိုးတဲ့နေ့မှာစားတော့လို့မျိုးနောက်တနေ့မနက်အထိလဲစီလေးပါပြီးအီလေးလှုပ်ထားတာဖြစ်တဲ့အတွက်မတိုးရပါဘူးရှင်အပြင်မှာပဲအုပ်ထားရေကတစ်တာထဲမှာပဲထားပါတော့နော်ဒီမှာဆိုရေကတစ်တာထဲထားလိုက်တယ်ပြင်စားကနေကြာရင်15မိနစ်လောက်အလိုအေးရောအောင်ဆိုအပြင်ပြန်ထုတ်ထားလိုက်တယ်အေးရောသွားပြီဆိုတဲ့အချိန်ကျမှကော်ဖီလေးနဲ့မနက်ခင်းကိုတောက်လေးရှိပါတယ်ကဲထမင်းပူပူလေးရပြီဆိုတော့ဘန်းတစ်ခုထဲမှာစီတုပ်လိုက်ပါတယ်မကတ်အောင်လို့ပါစီထည့်ပြီးသွားလို့စီတုပ်ပြီးသွားလို့ရှိရင်ထမင်းလေးတွေကိုထည့်ချလိုက်ပါတယ်ဘန်းလေးတွေထည့်ပြီးအေးခံတာပေါ့နော်ဒီမှာမြေပဲသုံးတာနည်းနည်းများသွားတာပေါ့နော်